အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီနေ့ website ကလေးတစ်ခုလောက်ကျွန်တော်တို့စမ်းရေးကြည့်အောင်အဲဒီစမ်းရေးဖို့အတွက်ကိုကျွန်တော်တို့အခုဒါမနေ့ကကျွန်တော်ဒီ website ပုံစံလေးအကြံမြင့်တစ်ခုလောက်အားလုံးလည်းရေးနိုင်မယ် website ပုံစံတစ်ခုလောက်ကျွန်တော်ရေးထားတာရှိတယ်အဲဒီဟာလေးအတိုင်းကျွန်တော်တို့ဒီနေ့တိုက်ပြီးတော့တစင်ချင်းစီတစင်ချင်းစီရေးသွားကြမယ်เนาะအဲ့တော့အခုကျွန်တော်ရေးထားတာတော့ဒါ HTML ဒါ HTML format ပေါ့เนาะ HTML format လေးတွေပါမယ် style ကိုဒီမှာထည့်ထားတယ် style ထည့်ထားတယ် HTML format လုပ်ထားတယ်เนาะအဲ့ပုံစံတိုင်းလေးကျွန်တော်တို့ရေးမယ်အဲ့တော့ကျွန်တော်တို့ page လေးအစ်စ်တစ်ခုလောက်ခေါ်လိုက်မယ် my website.html เนาะ my website.html ဆိုပြီးတော့ page လေးတစ်ခုလောက်ခေါ်လိုက်မယ်အဲ့ဒီ page မှာကျွန်တော်တို့ဒီ html structure တစ်ခုစစောင့်မယ် title မှာတော့ my website ပေါ့စာလေးတစ်ခုရေးလိုက်မယ် my website လို့ရေးပြရတယ်ကျွန်တော်တို့CSS လေးတွေရေးဖို့အတွက် style tag လေးတစ်ခုထည့်မယ်ပြီးရနဲ့ကျွန်တော်တို့နေရာတစ်ခုစချအောင်အဲ့တော့အရင်ဆုံးကျွန်တော်တို့ဒီအပိုင်းလေးကိုအရင်စလုပ်အောင်ဒီအပေါ်အပိုင်းလေးเนาะပေါ်အပိုင်းလေးစလုပ်အောင်ဆိုတော့ဒီ website မှာအပေါ်ဆုံးမှာတချို့ website တွေမှာဒီလိုမျိုးအပေါ်က header ဘိုင်းကို color တွေပေးကြတာရှိတယ်เนาะအဲ color တွေပေးကြတဲ့အခါမှာအဲ color ကိုတော့တော်တော်များများအများအပြားသူက color တောက်တောက်တွေပေးကြတယ်သူဒီ website ကိုကြည့်လိုက်တာ ਨੇ ဒီကောင်ကအထင်းမြင်ရမယ့်ဟာမျိုးပေါ့เนาะအဲ့လိုဟာမျိုးကိုသူက standard color လို့ခေါ်တယ် standard color ဆိုတာဒီ page တစ်ခုလုံးကသူဒီအမဲအောင်ထားတယ်ဆိုရင်အဲ့အမဲစကြည့်တာနဲ့စတွေ့တာဒီအမဲအောင်လေးစတွေ့တယ်ဟို Facebook လို့ပေါ့ Facebook ကိုကြည့်လိုက်ပြီးဆိုရင်သူ့ရဲ့ standard color ကသူအပြာအတောက်ကိုတုံးထားတယ်နောက်အဲ့တော့သူ့ရဲ့ color ကိုကြည့်လိုက်ပြီးဆိုရင် Facebook ဆိုရင်လူရဲ့မျက်လုံးထဲမှာအရင်ဆုံးစမြင်တာဒီအပြာရောင်စမြင်တယ်အဲ့လိုပဲဒါကောင်လဲဒါ standard color ပေါ့နော်ဒီလို standard color လေးတစ်ခု header လေးတစ်ခုပေးလိုက်မယ်ပေးပြီးတော့အဲ့ဒီထဲမှာကျွန်တော်တို့ဒီ my website ဆိုတဲ့ဟာလေးရဲ့ဒီ home ဆိုတဲ့ဟာလေးရဲ့ bookmovie address ဆိုတဲ့ဟာလေးကိုကျွန်တော်တို့ထည့်ကြရအောင်အဲ့တော့ကျွန်တော်တို့ဒီမှာရေလုံးဒီကောင်အတွက်ကို div တစ်ခုစယူလိုက်မယ်နော် div လေးတစ်ခုစယူမယ်အဲ့တော့ကျွန်တော်ဒီမှာdiv လေးတစ်ခုကိုစဆောက်လိုက်ပြီ div လေးတစ်ခုစဆောက်ပြီးပြီဆိုတာ ਨੇ ဟုတ်ပြီအဲ့ဒီ div ထဲမှာကျွန်တော်တို့ဒီကောင်လေးတွေသွားထည့်အောင်เนาะဒီကောင်လေးတွေထည့်မယ်အဲဒီကောင်လေးတွေကိုမျိုးစုံယူလို့ရတယ်တချို့တွေကလည်း URL line နဲ့ယူခြင်းလဲယူလို့ရတယ်ဒါနဲ့ဒီမှာတော့ကျွန်တော်ဒီကောင် table လေးနဲ့ပဲယူလိုက်ရအောင်เนาะ table လေးနဲ့ပဲယူမယ်အဲ့တော့ကျွန်တော်ဒီထဲမှာ table တစ်ခုစောင့်မယ် table မှာကျွန်တော်တို့ဒီ table tr td လို့ဒီမှာ td ပေးလဲရတယ် th ပေးလဲရတယ်ဒီ th2 ဆိုတာကတော့ကျွန်တော်တို့ဟို t hat တို့ t body တို့ ਨੇ တွဲသုံးတဲ့နေရာမျိုးမှာသုံးတယ်ဥပမာတချို့ table ကိုဘယ်လိုပုံစံရေးကြသည်လဲဆိုတော့ဒီ table tr ဆိုတာတော့အသိပြီးသားဖြစ်မှာပြီးရင် t hat ပေါ့ t hat ဆိုပြီးတော့ရှိတယ်ပြန်အဲ့ t hat ထဲမှာမှာသူကအပေါ်ပိုင်းနဲ့အောက်ပိုင်းပြန်ခွဲထားတဲ့သဘောပေါ့ t body ပေါ့နော် t bodyဆိုပြီးတော့လည်းရှိတယ်သူကပြန်ခွဲထားတယ်အဲ့မှာ th ဆိုတဲ့နေရာမှာသူက th ဆိုတဲ့ text လေးတွေရေးတယ်ပြောရင်ဒီနှစ်ခုကတော့ဘာမှတော့မဟုတ်ဒီ text လေးကသူကခွဲပေးထားတဲ့သဘောမျိုးအပေါ်နဲ့အောက်နဲ့တချို့ plugin တွေသုံးတဲ့အခါမျိုးမှာတော့အဲ့ကောင်လေးကအသုံးပြုလို့ရောရှိတယ်ဒီအောက်မှာတော့ထုံးစံတိုင်း td ပဲပေါ့နော်အဲ့ပုံစံလေးတွေရေးတာလည်းရှိတယ်ဒါနဲ့ကျွန်တော်ဒီမှာ table ဟ
โอ้รถคู่เรนเนี่ยไปสร้างมาผิดแต่ด้วยจนดีที่ฮัทดูดีบอยดูจนเราไม่ต้องเนาะดีดีดีเลยเนี่ยไปจนเราต้องว่าอะไรแล้วดูดีดีสุดอะไรสิเนี่ยดีดีเดี๋ยวมาจนเราคนหน้ากันไม่เว็บไซต์สุดอะไรสิเนาะไม่เว็บไซต์สุดอะไรสิเนี่ยพี่เอ็นยังไงจะลิงก์ลงไลน์ไหม My website so ada sih deh. Biaya jenar lu, nato ku di di ku tak kaji ang. Kau home lu bilai. Home bilai ni jenar nato ku ajaroh. Movie nato ku ajaroh jenar lu. Address boh, no address. เราสว่าจะนอนอับบอฟบอกเราเอาตัวเวลีที่คุยกี่อ่ะแล้วจะนอนสาบานเรื่องอะไรไหมเอาตัวเวลีที่คุยกันอะไร จะรู้มีอะไรยังเนาะจะรู้ยี่จี้เนาะไอ้จะรู้ยี่จี้เนาะไอ้เรื่องปูมีอ่ะมาทีเวลีที่คุยกันลาวีทีเวลีอุ้มยี่เอาจะนอรู้บอราลีที่คุยไปไหนไหมเอาไปเนาะเอาล่ะทีเวลีที่คุยกันลาวีตอนวันที่ อ่าเราจะนั่งรู้จักนะเดี๋ยวเราปองนั่นเลยรู้จักนะเดี๋ยวมาทีเวลีอ่าเราดีกาลีอ่าเราอยากหนีวีดีเอทเอเอมามาจะนั่งรู้ทีเวทเอเอมามาจะคู่เนี่ยจะคู่เอาเวทเช่นเราไม่ดูดีดีกาวันเนเนจีเอเมดีกาวันจะเราปองมันดีตรงว่าปองมันดีกาวันจะเราจะนั่งรู้ทีเวียดีกาวันตัดตัดคู่ดีก็ดีกาวันจะเราตัดตัดเวก้าตัดตัดคู่บ่เนาะอ่าเราจะนั่งรู้ดีไอพีโอดีไอพีโอเล่นนั่นไม่ได้คู่เปย์ไหม ฟัสต์คูสาวไลน์ไหมไอ้กองว่าFIRST FIRST DIV บ่เนาะดีกว่าFIRST DIV ส่วนวิโรไอ้กองเรียกว่าปีไลน์ไหมFIRST DIV เนาะเอาบีไอ้เราจะนั่งรู้ดีกว่าเรียกว่าซาบีโร่กาลาลิเทจิอาไอ้เราคนอ่านเนี่ยไม่ปีได้เลย First DIV สุดท้ายเลยจันนรุสักขอจีเอาคลาสเปียได้ด้วยเชียร์สักเลี้ยวตัวหน้าเลยFirst DIV ไอ้กองเนี่ยแบ็กกราวน์ก็เราจันนรุแบล็กบอกปีไหนไหมเอาเข้าไปอ่ะดูการ์ลาเราแบล็กจะตัวไปอ่ะจันนรุเทม่าเทสาลีบอกสายองฟองยองผิวยองไปไหม ฟังอย่างนี้ผิวอย่างนี้เราพิจารณาไปเอาไปเอาไอ้กองนี้กูคนอ่านดูวิธีให้ดีเนี่ยกระซ้าจี้เอาเนาะเอาจันนรุดีเรามาที่กางอ่านเราเนี่ยวิกูจันนรุเป็นเสด็จคู่เราไปจี้เอาเอาจันนรุดีเทเวอเลยเทเวอเนี่ยแม่ตะคุเป็นจีไลเม่คลาสเทเวสุยเนี่ยแม่เป็นไลเม่ทีบีเอเป็นเลยยาร์เลยถ้าใจเด่นเนี่ยแม่เป็นลูกยาร์เลยเนาะ ทีเวสุยปีไรไหมทีเวสเบบี้ไอทีเวสเรามาไอทีเวสเวคลาสกูจันนรุลังคอมไหมทีเวสเวคลาสกูลังคอไลบีคอบี้อันนี้ไอคลาสเทก้าดีกว่าเนี่ยดีกว่าเนี่ยอารมณ์เวกูจันนรุตะคู่เว็บตะคู่ตั้มอะไรไหมอู้ว่าเวก้าซอยทีเวสเรามาจันนรุ ดีดีบ่เนาะดีดีโอแล้วมีโอเชยไหมดีดีไอ้ดีดีเดียวเวทเซอร์วิสจะนัดคู่ตั้มมาไล่ไหมในยาพีเอ็กซ์บ่อ๋อเอ้าไปไปต่อเลยดูอารมณ์ว่า
เว้นเนี่ยดิဖြစ်သွားပြီဒီတီတီလေးတွေအကုန်လုံးကတကောင်လဲနေရတကောင်လဲနေရတကောင်လဲနေရဒီကောင်လဲနေရဒါလဲနေရအဲ့နေရာမှာမှဒါသူတို့အားလုံးရဲ့စတန်ဒတ်ဓာတ်ဖော်ပေါ့ဓာတ်ဖော်ဥတ္တမပြီးလိုက်တာတကောင်အားလုံးနေရဆိုဥတ္တမပြီးလိုက်တယ်ဟုတ်ပြီအဲ့မှာမှကျွန်တော်တို့ဒီကောင်ဒီဘက်မှာနည်းနည်းကြည့်ရတယ်ကျန်တဲ့ကောင်တွေကတော့ဒူဒူပဲကျန်တဲ့ကနောက်ဆုံးတစ်ခုကလည်းကြည့်ရတယ်အ
ကျွန်တော်တို့ဒီအပိုင်းလေးကိုရင်စားလို့ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့မိုင်းဝက်ဆိုက်ဆိုတဲ့နေရာလေးကတော်တော်ကျယ်သွားပြီဟုတ်ပြီနောက်ကအဘပ်ဆိုတဲ့နေရာလေးအဲ့ကောင်လေးကိုလည်းကျွန်တော်တို့ထပ်ကစားမယ်အဲ့ကောင်ကတော့ခုနကမိုင်းဝက်ဆိုက်လောက်တော့ကျယ်မထားဘူးသူ့ကိုဟိုကောင်နေတဲ့လေကျယ်မယ်ဒါနဲ့ လေကောင်က300တော်သူဝိတ်ကိုနည်းနည်းထပ်ကစားမယ်အဲ့တော့300လောက်ပေးအင်းခဏလေးဩဝင်းဒိုးဖြစ်ဝိတ်ဆို300ပေးလိုက်မယ်ဟုတ်ပြီအဲ့တစ်ချက်ကြည့်ကြည့်လိုက်ချဲပြီးကြည့်ကြည့်လိုက်တဲ့အချိန်မှာ ဒီကောင်ရဲ့ဝိတ်ကဒီမှာတလောက်ရှိတယ်ဒီကောင်ဝိတ်ကတလောက်ရှိတယ်မူဗီဆိုတဲ့ဝိတ်ကဒီကောင်လေးတွေကကြတော့တလောက်အလဲကောင်မှာသူက200ရာစီပေးထားတယ်ဒီနောက်ဆုံးဝိတ်ကအကျယ်ဆုံးရှိနော်300ရာစီအဲ့တော့အလဲကောင်ကလေးတို့ကျွန်တော်နည်းနည်းထပ်စုကြည့်အောင်ဗျာအလဲကလေးတွေကိုကျွန်တော်150လောက်ပဲပေးမယ်အဲ့တော့ဒီမှာအားလုံးကို150နဲ့ပဲပေးလိုက်မယ် ဟုတ်ပြီနော်အဲ့တော့ဒီကောင်လေးက150နဲ့စုပါတယ်အဲနောက်ဆုံးဝင်လေးကဒီကောင်ကတော်တော်ဟိုဘက်ကိုကျယ်တဲ့မှာကိုပါတယ်အပြင်ကျွန်တော်တို့ဒီမှာကြည့်လိုက်ဒီ DIP ကတော့ဒီလို DIP ရှိတယ် ဒါနဲ့ table ထဲမှာ DIP ကယူထားတာ DIP ကိုအပြည့်မယူထားဘူးဒီတိပဲယူထားတယ်ဗျအဲ့တော့ကျွန်တော်ကဒီ table လေးကိုအဲ့ဒီ DIP လေးနဲ့အပြည့်ယူအောင်အဲ့တော့ table ရဲ့ width เทเวตะคูลงเนี่ยเว็บเนาะဒီကောင်เทเวตะคูลงเนี่ยเว็บကိုကျွန်တော်100ရာခိုင်နှုန်းပေးလိုက်မယ်အဲအဲ့တော့မှဒီကောင်ကြည့်ရတာဘယ်လိုဖြစ်သွားလဲဆိုတော့เทเวနောက်ဆုံးเว็บကဒီကောင်ကတက်အကျဲဒီကောင်ကအကျဲတစ်ခုဒီကောင်ကနောက်ဆုံးတက်တစ်ခုအသေးလေးတွေအချစ်ချင်းလေးတွေထားလိုက်တာတစ်ခုเนาะအဲ့ပုံစံလေးဖြစ်သွားမယ်ဒီကောင်လေးတို့ထက်ချင်းအောင်ပဲဗျာโอเค เออเดี๋ยวโหลเลยอ่ะเนเน่ปูไปจิโลสินเปิ้มเลยเนาะอืมဒီကောင်อ่ะဟိုဘက်မဟုတ်ဘူးအဲ့အဲ့ဒီမှာကျွန်တော်တို့အပွားဟတ်တာလေးပြီးသွားပြီဆိုတော့အဲ့ဒီဟတ်တာထဲမှာဒီစလုံးလေးတွေကိုတစ်ချက်ကြည့်လိုက်ခုနကဒီစလုံးလေးတွေကိုကျွန်တော်တို့အလဲစန်တာလေးတွေကိုကြောက်အောင်လုပ်အောင်เนาะဒီတိုင်းကတ်နေရတဲ့ဆိုင်စန်တာလေးကြာတာဒီမှာဒီကောင်လူစန်တာပုံစံလေးကြာအောင်ကျွန်တော်တို့ရေးမယ်เนาะအဲ့တော့
two alignment chame, test alignment center. Or test the acolo center of Yawavi. Oh, we know, test alignment center Yawavi. A BB so in general, pass a low jamle. Oh, Alma, general D. Sally the good tatea. Oh, we know, Dizali the good tateaunzo. Aizali, you know, blue tank only, the loss of DDIV or the cool ever at the map, you know. So, did I make organic, you know, Tejia? Sally or found original cool light on me, found, you know, Yamini or who? No? Arima. Tave, she, eh? Conadima, the first DIV, she, eh? First DIV, eh? Alma, eh? Tonoru, Dizali, did I tell you like? Oh, my Sally the cool winner. No? I do lie out to Banya Tarakabo, Rally Winabi. No, I Sally go Genoru. Mamiare and Nitaga, the Mamma Kala Little Kutera Raga. Genone, I'm a Kala Little Kutea. No, Kala Little Kutea, I call out here on the Genoa Begon to a Tem. DDIV Tema, that DIV background Kala Tema, that the only a Kala name Yamau. I don't know DDIV background Kala Lee. Maybe, no.
DIU background color, a may be the haro, the normal blue piano leather, a goodima, Tevele, a may be background color, a may be in it. Kala Madu, Madu Janabita, the general, Teve Ukala, a may be like the Gaunjaro, DIV Kala, you know, the cook, young the Kuta Malam, and other poor Saint Jelly. No, a general. Tikango, DIV background. มากาลาเลยสิเอาละกาลาเนี่ยเตียวๆไปไล่ เอาพี่เนาะเอ้อแล้วดีโลปုံสันนี้ปอลาพี่เอ้อไอ้มันมาซาเลสิเดี๋ยวดีซาเลสอ่ะไม่เหมียวไม่เหมียวด้วยดีซาเลสโหจนเราคาลาตะคู่ไปอ่ะไอ้ซาเลสอ่ะดีไอพีเดิมมาสิแหละซาเลผิวหยองผิดนี่ผิวหยองผิดนี่တော့ไอ้กองโหตีตันจนเราตะตะคาลาตะคู่ไปมั้ยแบล็คแดแดบลูแด เออกระดับบลูดอ่ะไม่มีอ่ะดิแม้อย่างไม่ไปไล่ป่ะอ๋อซาลีเมียอ่ะเนาะไอ้ซาลีโหแล้วเราก็เลกองตัดสไลด์แมสเซนเตอร์ชะอ๋อดีไอวีแล้วก็ဝင်เปลี่ยนน่ะเนาะหอบพี่ดีไอวีแล้วตัดสไลด์เซนเตอร์จะไว้อ้าวเราก็ปอมาเตเบลแล้วหาแล้วอเมซาริวแล้วอเมเอาลงได้เฉยมาไม่เมียหรอกไม่เมียหรอกไอ้กองเตเบลแล้วตีตันเราคาลาตะคู่ไปมาอย่างคุณน่ะอผู่หยองไปได้เนาะอ้าวอผู่หยองไม่ไปจีไล่ป่ะหอบพี่เนาะอ้าวดีมาเราคาตาลี้
jono DIV the ku so we are jono yujin ne. No, the going down the bio DIV now the ku so we you may. Hey mama, Pelopon and Domlet or DIV the ku you may now can woo the double lead him. How we know? Hey, a pine domino. At all, jono dima. Digao, DDIV class lepe me. DIV second DIV OB Digao and Azoin, the second DIV, or not? Dimamma Porti, Poro Pony, Mia Deu. I second DIV, but you know, Kala Liteme. Hello, you know, the ma. Second DIV. Second DIV. SECOND. Second DIV. Come up. Background. Oh, we bad him. Background. URL. What? No? URL. A URL. Imagine. Oh, only the moon here. Only are the not demand. Down are a pony, see ye. Now can got an oblu pita lay, so Yamas with a pony lamb. Yamma 1, 2, 3, 4, 5. Till I got my dinner. Almost my 22 so cheap alley, deep only with an old time, no? Aro. Dima second DIV, that's Daria Stein name I did, no? The second DIV go, Chenoro 22, so be your JPG, AGR. Background boom boom, la, the canali, no? Second DIV
background URL 22 JPEG ဟုတ်ပါတယ် Oh, hobby. Timaha, general background, you are a balo. Terror, terror, baby. Talio, general, mamia, ugen, balo, mamia, the alezo. A DIV, the body, dimadu, background, double, terror, as we may general, two DIV, ma, bama, but cucuma, mea, the ready background, you are a mamia, rabia. No? I don't know, dilemma, who you are a little IV, no? You are a little IV. ไอ้เหรอကျွန်တော်တို့ဒီ DIV ထဲမှာဒီစာလေးเนี่ยဒီအမျိုးသမီးပုံလေးကျွန်တော်တို့ထည့်မှာเนาะအဲ့တော့ဒီစာလေးเนี่ยဒီအမျိုးသမီးပုံလေးကိုဒီ DIV background ထည့်ပြီးသားเนาะဒါပေမဲ့မမြင်ရသေးဘူးဘာဖြစ်လို့မမြင်ရသေးရလဲဆိုတော့အဲ့ဒီ DIV ထဲမှာကျွန်တော်တို့နောက်ထပ် PNG file ကိုကျွန်တော်ထည့်မယ်เนาะ PIC ဆိုတဲ့ PNG ဆိုတဲ့ဖိုင်လေးကိုကျွန်တော်ထည့်လိုက်မယ်ဟောအဲ့တော့အဲ့ဒီတဲ့ကိုဒီ DIV DIV တွေကိုဒီအဲလီမန့်လေးစထည့်လိုက်ပြီဆိုမှနောက်ကပုံလေးကသူ့အတူတူပေါ်လာလိမ့်မယ်။သဘောတရားတော့ပြောရင်ဟိုအရင်ဆုံးတော့ DIV ကဘာမှမထည့်တိုင်းဆိုတော့ကြုံနေတဲ့သဘောပေါ့ဗျာ။ဘာမှမရှိဘူး။အဲ့ဒီတဲ့ကိုသူ့ရဲ့တခြားဝတ်တွေဟိုက်တွေနည်းနည်းရှိတဲ့အဲလီမန့်တစ်ခုကိုထည့်လိုက်ပြီဆိုမှဒီကောင်ကကျယ်ထွက်သွားတာ။အဲ့ဒီသဘောကြမှာနောက်ကဘက်ဂရောင်းပုံလေးမြင်ရတာ။အဲ့ဒီသဘ
ပြင်ရအောင်ပြင်ရအောင်ဖြစ်တဲ့အတွက်ကျွန်တော်အင်မေ့ဆိုတဲ့တက်စ်လေးတိုက်ရိုက်တန်းခေါ်မယ်ဒီတော့ကလပ်စ်လေးမဟုတ်ဘူး ID ဟုတ်ပြီနော်ဟဲ့ဝက်၄00ဆိုတာဒီလိုယုတ်ကလေးနဲ့ထွက်လာပြီနော်အဲအဲ့လောက်ဆိုရင်မစိုးဒါသူ့ဝက်ကရင်ကြီးတဲ့ဆိုင်ဆိုတာတေးတေးလေးဖြစ်သွားပြီဟိုက်ကိုတော့ကျွန်တော်ဒီမှာဒီတိုင်းပဲအပြောင်းလဲတော့မလုပ်ထားဘူးနော်ဟိုက်ကိုဒီတိုင်းပဲထားမယ်ဟိုက်ကိုလည်းကစားခြင်းဒီမှာကစားလို့ရပါတယ်ဒါဆိုပူသွားလိုက်အဲအဲ့လိုမျိုးဟိုက်လည်းကစားလို့ရသူ့ဝက်ကလေးက ตีว่าได้เฉยมาดีไอพีก็มาไล่ไปแล้วนอกมาตีว่าได้ด้วยล่ะไอ้ปုံซันมาเว้ยเนาะดังนั้นဒီမှာတော့ไฮကိုကျွန်တော်မကစားဘူးဒီတိုင်းပဲထားမယ်เนาะไอ้ปုံလေးကိုအဲ့တိုင်းမြင်နေရပြီးရင်ကျွန်တော်တို့ဘာလာမလဲအဲဒီမှာစာလေးလာမှာเนาะဒီစာလေးဒီစာလေးရဒီကောင်းစင်လေးရဒီခလုတ်ကလေးရကိုကျွန်တော်တို့ထည့်ကြရအောင်အဲ့ဒီစာလေးဒီစာလေးကကြတော့ကျွန်တော်တို့ အပေါ်ပိုင်းကစထည့်မယ်ပြီးရင်အောက်ကကြောက်လဲပါရာဂရက်နဲ့ပြန်ခေါ်မယ်အဲ့ဒီစထည့်တဲ့အပိုင်းကိုကျွန်တော်တို့လုပ်ကြည့်ရအောင်အဲ့တော့ခုနကဒီ second DIP ထဲမှာပဲကျွန်တော်တို့
DIV ตะคู่หลอกสอดจีอ่ะอ๋อเนาะไอ้ DIV นิดติสุตองเซซาลีแท้ไล่ไปไอ้สาลีกูจนเราดาฮัตตู้กองตะกองเนเน่ฟ้องไซลีเจอเนติสุตองเซซาลีแท้ไล่ตัวเดี๋ยวมาบลูปုံซันลีปอลามะเลยสรเอดีออกมาဝင်เลยเปียดีปုံเลี้ยเอามาเดี๋ยวมาจิละนิดติสุตองเซซาลีอเม้หยองนี่เนี่ยเมียนนี่ยะเลยเนาะฟ้องไซตีเดตีเดตัวเราไอ้ฟ้องไซลีกูดีมาดีปုံซันမျိုးလေးเนเน่จี้ๆเล้หลูจินาဖြစ်တဲ့အတွက် ဒီကောင်ဖောင့်ဆိုက်လေးကိုနည်းနည်းခက်ကြီးကြီးလေးပြောင်းလိုက်မယ်အဲ့ကောင်အင်လိုင်းပဲကျွန်တော်ရေးလိုက်တော့မယ်เนาะ หน้าหลุดจองได้ยีเลยย่ะบาร์ได้ไหนเนี่ยยีได้ดับล็อกลงได้เฉยมาโหบะอาชีอีเมียนนี่ก็วิดเจ๋งๆเนี่ยเมียนนี่ก็จี้อ่ะอเซมเปียลูกอะไรหนีไล่ตาถ้าโหมาป่อแม้เราตัดเสียสไตล์โหหนีนี่ล่ะไม่รู้เนาะทีโลคนน่ะหลุเราวิดเจ๋งๆเนี่ยจ้ะเรา ဒီအောက်ကဒရက်ကိုဆွဲဆွဲနေရတော့စကိုးကိုဆွဲနေရတော့အဆင်မပြေလို့ဒီကောင်ကိုဒီတဲကိုဒီလိုပုံစံလေးနဲ့ထည့်လိုက်တာဟုတ်ပြီအဲ့တော့ကျွန်တော်တို့ထည့်လိုက်ပြီအဲ့ကောင်ကဘာမှသွားပေါ်လဲဆိုတော့ဩဓမ္မပေါ်နေတယ်မှာเนาะအဲ့နှစ်သစ်စုတောင်းဆိုစာလေးပေါ်နေတယ်ဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့ဒီစာလေးနဲ့ဒီပုံလေးနဲ့ကိုပုံလေးကိုဒီဘက်မှာကတ်ချင်တာစာလေးကိုကြတော့သူ့ရဲ
left arm, a flow right one, a flow right, so that you told me. Yabama tame, Yabama tajana, behales or depo tajana. A bone would not flow like rice will be me. Image go general corara, she read my image. I call you FLO, flow right, so the general be like me. Oh, you know, our flow rise will be like that, Chima. Then, oh, come on, leap on my diploma, cut by your salidia. Eh, the my win, Ivy. That's what flow here, the body are. The go flow loop be like that, and general possession absolute be the loop. DIV demo to a sheet out of money. I remember two DIV at Twabi a joint.
ไม่อยู่หรอกไม่อยู่แล้วเป็นอะไรตัวซาวไว้อยู่แล้วเป็นอะไรตัวซาเนี่ยเราที่อยู่ดีไอวีปงนั่นเลยพอเลยไอที่ปงเนี่ยเราเบลทวนเนี่ยบอกตัวฟลุ๊กไลฟ์ไอฟลุ๊กปีนั่นแหละบอกเนาะฟลุ๊กไลฟ์ปีนั่นแหละตัวเนี่ยหากาจะเราพูดเสียงอับจอลูดูไว้ที่ก่อนดีไอวีเปลี่ยนทวนเนี่ยบอกเนาะไอเอลูปงนั่นเลยสิเออที่มาคาลาจะเราเออเราจะเราบาลูอัมเลยตัวที่คาลาเราเลยที่คาลาอย่าไม่เปลี่ยนเนี่ยไม่อยู่จะเรา แต่ไม่ใจอยู่แบบเนาะไม่เอาจนเราคาลาลีเนเน่เชียงเอาไปยังเลี้ยงเชียงกาวมาเลยสุดรอจนเราอนุยังเลี้ยงพี่เบียบอกแบบตะคุกคุกเชียงจีไรไหมเอาไอ้เย่สายกาลากะจนเราตะคุกคุกมาปีโซวิโอปีได้เนาะไอ้ดีไอวีเดียนี่วิโอปีโซวิโอสิเลยปีตะกุเลยล้างคอลุยาวาเลยปีตะกุปารากราตะกุล้างคอยปารากราตีกงว่าไอ้กาลาพี่เมย์ ถามว่าดีดีไอวีเด็กอะดีพี่อยู่ล้างคอเลยยาเลยไอ้เราดีดีไอวีอยู่จนเราเนี่ยไม่รีบคุยไปอ่ะคลาสตีตรงน่ะคลาสตีตรงน่ะพี่เด็กเราจะไอดีอยู่แล้วมาตรงเด็กพี่มาจะรู้ดีกว่าไอดีเนี่ยเป็นยี่อ่ะเนาะไอดีสูบีโอไอดีเนี่ยแม่กูจะเนาะเทสดีไอวีสูบีโอไอเนี่ยแม่รีบไปเลยเนาะเทสดีไอวีรูปไปเลยไปดูไอเทสดีไอวีรูปออกมาล้างคอไหม เขาบีจะนอนรถดีมาไอดีพี่เด็กเด็กเช็คปุ๊บทีเอสดีเทสดีไอวีเทสดีไอวีสูบีโอจะนอนปีท่าเลยอ๋อสอรี่เทสดีไอวีเดียมาตัวเบลตัวมาเลยสุดรอปารากราฟก่อนนะเทสดีไอวีเดียมาสีเดียไชน์สเลดอะไรตัวหน้าวะเลยเทสดีไอวีเดียปีเดียอารมณ์กูกาลาเปล่าไหม นิวยอร์กเปล่าไหมบราวน์สุดยอดเออเราจะมาเด็กของเรียนดิลูกปงนั่นลิฟต์เนี่ยไรนิวยอร์กลิฟต์จะตายเนาะนี่ที่สุดตอนจะรอเด็กของจะแต่ยังเพี้ยนเนี่ยไม่ยอมลิฟต์เพี้ยนไอ้ของเรียนไม่ยอมมาเปล่าวันนี้จะนอนการละคุ้มเชียงเนี่ยที่สุดตอนสุดท้ายเป็นมาสี่เลยเอาที่มาสี่เลยที่เขาเราจะนอนลิฟต์สุดท้ายเนี่ยปีเดียร์ละ เอ้ยไอ้ไลน์ยี่ท่าเลยเราเนาะเอ้ยกล้องเลยไอ้ไลน์มีจริงไหมเนี่ยที่รูปปงนั้นยี่เลยยาเลยที่ปงนั้นมีเลยยี่เลยยาเลยเนาะไอ้ปงนั้นลิสุ่ยเอง IDTSDIV CHINE LABOR สุ่ยปีจี๋กาลาY เออเราเน็ตสุดอ่ะพี่ยองลีไปตัวเลยเฮ้ยอากาศกองลีอาจจะรอดาว่าจะนั่งรู้นิวยองลีบ่เนาะอากาศกองลีอ่ะนิวยองลีเนี่ยนี่อะไรเอาไอ้นิวยองลีวูจะนั่งรู้เตชเชอร์รู้ลีเทียดีอ่ะเตชเชอร์รู้สุดเลยโปรบาร์ดีลีเนาะ CSS โปรบาร์ดีลีเทียดีอ่ะนิวยองลีวูเตชเชอร์รู้สุดอะไรเทียดีไหม SHE W เชอร์ เนาะแต่เชื่อรู้มาแล้วเราจะจะนอนมายี่ได้ไหมวันพีเอสวันพีเอสทรีพีเอสพี่ยาวว่าจะรอไหวเนาะก็พี่อ่ะเราจะนอนรู้ป่ะมีอะไรจะเชื่อใจอ่ะอ๋อน้องมาเชื่อรู้เลยดีกว่าพี่ยองเชื่อรู้เลยป่าวไหวพี่ยองเชื่อรู้เลยดีกว่าจะเราดูน้องก็ พี่เอาเราแข่งเชียร์ด้วยตัวไอเชียร์รู้เลยมันมีอะไรแต่มาตัวมาเลยเชียร์รู้เลยใช่ไหมพี่เอาเชียร์รู้เลยเนาะไอเราจะนอนเทปยังเชียร์พี่เอาไหมแต่เชียร์รู้สุดเลยโปรบาร์ดีอุตงไลเดแต่เชียร์รู้มามาดีเชียร์กันว่าตัวฟาริกเชียร์รู้พี่เอาละทำไรยิ่งเทนเนี่ยฮะที่ก็ฮอริเซนเชียร์รู้ก็ซอยมาว่าลูกเชียร์กันว่าฮอริเซนเชียร์รู้พี่เอาละนักก็กันว่าฟาริกเชียร์รู้พี่เอาละทำไรก่อนเนาะเชียร์จะรอฮอริเซนไลก่อนเนาะพี่นักก็กันจะพลาตัววา
And the water and the nearly main worry. Not that two of your one of the PG line. One of the nearly with the sheru liver. The only one of Pujilu line. I don't know one met her like, no? That do plow one may beat her like that. I've got gone on Carlabo, Carlautona. Oh, we know already gone that Tibon and Legion or Yalavi. Be it now got the idea. To what about Yimini Ara, the SMU, Giara, Luata, that 20 after the day. Now got the IV, the Lulin at the Tatapito, General Haiku, Agun and Eti Chelime, no? Haiku Chelime, Haiku Chelime after the day. Now got the IVA,
second DIV လို့ကျွန်တော်ယူထားတယ်အဲ second DIV လို့ပြန်သွားမယ်ဒီမှာ second DIV second DIV တဲ့ကိုကျွန်တော် HCI height ဆိုပြီးတော့အဲ900လောက်ပေးကြည့်လိုက်900 pixel လောက်ပေးကြည့်လိုက်မယ်အဲ့တော့ဩဒီမှာအပြည့်လိုက်လေးမြင်လာရပြီเนาะအဲဒီမှာဒီလိုပုံစံလေးမြင်လာရပြီအဲ့တော့ကျွန်တော်တို့ဒါ second DIV ထည့်လိုက်တဲ့အချိန်မှာပုံလေးပေါ်လာပြီဒီကောင်းကိုအဖြူအောင်လေးနဲ့မြင်ရတယ်ဟုတ်ပြီเนาะဒါပြီးရင်ဘာလုပ်ဖို့ကြံသေးလဲဆိုတော့ကျွန်တော်တို့ခလုတ်ကလေးထည့်ရမယ်ဒီမှာအဲ login ဆိုတဲ့ခလုတ်ကလေးပေါ့အဲအဲ့ဒါလေးတခုကျွန်တော်ထည့်ကြည့်ရအောင်အဲ့တော့ login ဆိုတာလေးကျွန်တော်တို့ရေးမယ်ပတ်တန်လေးရေးမယ်အဲ့တော့ခုန P ဆိုတဲ့ဒီနှစ်သက်မင်္ဂလာလေးဒီမှာ DDIV ထဲမှာသုံးပါเนาะအဲ့တော့ P ရဲ့အောက်မှာကျွန်တော်တို့ထပ်ထည့်မှာဖြစ်တဲ့အတွက် P ရဲ့အောက်မှာကျွန်တော်တို့ပတ်တန်လေးတစ်ခုလောက်အောင် P UTTON ပတ်တန်ပတ်တန်မှာမှကျွန်တော်တို့ LOGIN login ပေါ့ login ပတ်တန်လေးတစ်ခုလုံးမယ်အဲဟုတ်ပြီเนาะအဲ့တော့အဲ့ဒီကောင်လေးကိုလည်းကျွန်တော်တို့CSS နဲ့ LAMP customize လုပ်မယ်ဒီကကြတော့ကျွန်တော်ဘယ်ပုံစံနဲ့လုပ်ပြရမလဲဆိုတော့ဒီကောင်လေးကို ID လေးနာမည်ပေးလိုက်မယ် ID ဆိုပြီးတော့သူ့ရဲ့နာမည်က BTN ဆိုတဲ့ button ဆိုပြီးတော့ကျွန်တော်နာမည်ပေးထားတယ်အဲ့ဒီ button လေးကိုလမ်းယူသုံးမယ်ဒီလိုပုံစံမျိုးလေးသွားလို့ရတယ်เนาะ test div တဲ့က button ဆိုပြီးတော့သွားလဲရတယ်သူ HTML tag ကိုလမ်းခေါ်လဲရတယ် test div ID တွေကဒီတွေကမှဒီ pattern ဆိုပြီးလမ်းခေါ်လဲရတယ်။ဒါနဲ့ဒီမှာကျွန်တော် ID နဲ့ပဲလမ်းခေါ်ပြမယ်။ shift key ကိုနှိပ်တဲ့ ID ရေးတယ်။ Oh sorry ID အောင်ရေးရပြီဆိုတော့ BTN ကိုရေးမယ်။သူ့ရဲ့နာမည်က BTN ကို BTN ကိုရေးမယ်။မနော်ဒီ BTN ဒါလေးကိုရေးပြရတာနော်။ BTN ရေးတယ်။အဲ့ဒီ pattern လေးရဲ့ background color background color ကိုကျွန်တော် blue sky blue ပေးကြည့်အောင် sky sky blue ရှိတယ် sky blue ဆိုပြီးတော့ပေးလိုက်မယ်မိုးပြရောင်လေးပေါ့အဲဟုတ်ပြီသူ့ရဲ့ color ကိုကြတော့ကျွန်တော်အဖြူရောင်လေးပေးလိုက်မယ်နော်ကြည့်လိုက်ပါဟောကျွန်တော် pattern လေးပေါ်လာပြီ pattern လေးကသေးသေးလေးပြည့်နေတယ် width နဲ့ height နဲ့ကစားမယ် width ရဲ့ width ကိုကျွန်တော်150လောက်ပေးကြည့်လိုက်မယ်ကြက်ကအများတယ်100လောက်ပေးလိုက်100လောက်ပေးလိုက်မယ်အဲဟုတ်ပြီဝက်ကို100เนาะ100ပေးရမယ်100သေးတယ်ဗျ150ထားလိုက်150ထားလိုက်မယ် height ကိုကြတော့ကျွန်တော်50လောက်ပေးကြည့်လိုက်တော့ဟုတ်ပြီเนาะအဲ့တော့ဒီလိုပေါ်လာတယ်ပတန်အောင်နည်းနည်းကြီးနေလားလို့ကြီးတော့မကြီးပါဘူးเนาะအဲအဲ့ပုံစံအကြီးပေးထားလိုက်မယ်ပြီးရင်ကျွန်တော်တို့အဲ့ပတန်ကိုတောင်းလေးတွေကိုလုံးလိုက်အောင်လုံးမယ်ဆိုရင်ဘယ်အောင်သုံးရမလဲဆိုရင် border ကိုလုံးမှာဖြစ်တဲ့အတွက် border radius ကိုသုံးမယ်ဘလောက်လောက်လုံးမလဲဆိုတော့ hph လောက်လုံးကြည့်လိုက်အဲ့မှာပတန်အလုံးလေးပေါ်လာ10လောက်ထပ်ပေးမယ်ရှစ်ကတိတ်မထင်ဘူးထင်တာပဲဒါတော့ကြိုက်တယ်လို့ပေးလို့ရပါတယ်ကျွန်တော်ကတော့10ပေးတယ်ဟုတ်ပြီအဲ့မှာဘေးနားကဆိုတော့ခလုတ်ပုံစံဘော်ဒါပုံစံမျိုးကြီးမြင်နေရတယ်ဒီလိုနှိပ်လိုက်ရင်လည်းဘေးနားအပြာကွင်းလေးတွေကပေါ်နေတယ်အဲ့တော့အပြာလေးကိုမမြင်အောင်ကျွန်တော်တို့ဖြောင်းမယ်အဲ့တော့ outline ဆိုပြီးတော့ကျွန်တော်ရေးမယ် outline 0ပေးလိုက်မယ်အဲ့တော့အဲ့နှိပ်လိုက်ရင်အပြာလေးမပေါ်တော့ဘူးဟုတ်ပြီပြားလေးမပေါ်တော့ဘဲနဲ့ကျွန်တော်တို့ဆက်လို့ရမလဲဆိုဒီဘေးနားဘောင်ကြီးပါကျွန်တော်ထပ်ဖြောင်းမယ်အဲ့တော့ border name ဆိုပြီးပေးမယ်အဲအဲ့တော့ဘေးနား border ကြီးပါမရှိတော့เนาะအဲ့တော့ဒီမှာ cloud ကလေးတစ်ခုရပါပြီ lot in ဆိုတဲ့ cloud ကလေးတစ်ခုရပြီပြီးရင်ကျွန်တော်တို့ဒီ browser လေးလည်းရပြီဘာကြံသေးလဲဆိုတော့ကြည့်လိုက်မယ်ဆိုရင်ဒီစာလေးက div ထဲမှာတအားကက်လွန်အားကြီးတယ်ကက်လွန်အားကြီးတာဖြစ်တဲ့အတွက်ကျွန်တော်တို့ DIP ကနေပြီးတော့ဒီစာလေးကိုဒီဘေးကိုခွာเนาะခွာမှာဖြစ်တဲ့အတွက်ကျွန်တော်တို့ဘာနဲ့ခွာရင်ကောင်းမလဲဆိုတော့ DIP ကနေခွာနေတာဖြစ်တဲ့အတွက် DIP ကိုတစ်ချက်လမ်းဆွဲယူသုံးမယ် second DIP ကိုယူသုံးမယ် second DIP ဆိုတာဒီကောင်အဲ့ကောင်ရဲ့ pattern ပေါ့เนาะ pattern ကိုကျွန်တော်တို့50
เตยาง้าเซนายาหลอกไปจิไล่นายาพีเอชบ่ขวาแม้สุไปจิไล่อ๋อแล้วปัดเตนโอ้ซนซงอ่ะนี่ตัวนายาขวาว่ะสุยอผิดตัวเลยหอบพี่เนาะไอ้เฉยมาตัวปัดเตนอ่ะไปหาดิขวาแล้วสุจนปี้ท่าล่ะกะปัดเตนกูนายาพีไล่ตาผิดแต่ด้วยตัวปัดเตนอ่ะ ดีไอวีเราก็ปองดีไอวีอ่ะนี่200กว่าว่าหลุပြောတာไอ้200ตัวမျိုးนี่แหละมาเบยไอ้ปาแล้วสรอปออ่ะนี่200กว่าว่าปัดเตนตะคู่เบยยิงอปออ่ะนี่200กว่าว่าเบยอ่ะนี่200กว่าว่าเอากะนี่200กว่าว่าพี่ดิแบบญาบักกะเบยบักกะนี่200กว่าว่าสรอပြောเลยอธิบดีမျိုးပြောတာကျွန်တော်တို့กว่าจินน่ะก็ดีปုံစံกว่าจินတော့แหละปัดเตนဆိုပြီးတိုက်ไอ้ตုံးပေါ့ဒါနဲ့ကျွန်တော်อ่ะဒီအပေါ့တော့မခွာခြင်းဘူးဗျအပေါ့ ควาเจนาก็อารมณ์สงกว่ามาเนเนเล่บ่เปีย90หลอกเป้90หลอกเป้ควาเจนเนาะอ้าวไนท์ลัดดันไดเมย์ปฐมสงสัจจิอ่ะมาอปอก็นี่สัจจิอ่ะมั้ยเออเอาอปอโจนเรา90เป้ควาเจนาผิดแต่ด้วยเราเรา90ปี้เองอปอปี้เองดีอปอปี้อ่ะเนี่ยดีแบบเบ้อูลาเลยไนท์ลัดดันหลูเป้ปี้เองออกลาเป้ปี้เองดีแบบเบ้บักกูลาเออดีแบบกูจ้ะเราเรามาควาတော့บ่ควาတော့ผิดแต่ด้วย 0 เป้ไปเนาะปี้เองดีออกก็ตอกอ่ะออกก็บอทอมบ่ bottom ကိုကြတော့လဲကျွန်တော်မခွာတော့ပါဘူး 0 ph ပဲပေးမယ်ပြီးရင်ဒီဘက်ဘေးကိုကြတော့ကျွန်တော်ခုနခွာခြင်းနေပြ200လောက်ထားခြင်းနော်အဲ့တော့ဒီလိုမျိုးရေးလို့ရပါတယ်ပတ်တင်ကိုအပေါ်ညာအောက်ဘေးအဲ့အဲ့ပုံစံရေးလို့လဲရတယ်အဲ့တော့ဘယ်လိုပုံစံဖြစ်သွားလဲဆိုတော့ reflect ခေါ်လဲအော်ဒီမှာ reflect တောင်ခေါ်ကြမလို့ဒီကအပေါ်မှာဒါ90ပဲခွာတော့တယ်ဘေးကိုမခွာဘူးအောက်ကိုလဲဒါမခွာတာဘူး ဒီဘက်မှာကြတော့ဒါကျွန်တော်တို့ဟိုက200ခွာထားပါတယ်เนาะဒီလိုပုံစံလေးမြင်ရလိမ့်မယ်ဟုတ်ပြီเนาะအဲအဲ့တော့ကျွန်တော်တို့လိုချင်တဲ့ဝက်ဘ်ဆိုက်မှာဒီပထမကျွန်တော်တို့ ดูเดวิแล้วจิจิล่ะเราดีไซต์เกลีมาจ้ะรอยี้ได้เว็บไซต์ก็ဒီမှာအပြည့်ပေါ်နေတယ်ဗျဒီမှာကျတော့အပြည့်ပေါ်တယ်ဒီကျွန်တော်တို့ရေးထားတဲ့အတူတူရေးထားတဲ့เว็บไซต์မှာကျွန်တော်ဒီမှာအပြည့်မပေါ်ဘူးဘေးနန်းနေနည်းနည်းလေးဟာနေရှိတယ်အဲအဲ့လိုမျိုးဆိုရင်ကျွန်တော်တို့ကဒါစက်တင်ချပေးရတယ်အရင်ဆုံးเว็บไซต์မရေးခင်မှာဒါကျွန်တော်တမင်တကာခြံထားခဲ့တာပါပြီးတော့မှဒါရှင်ပြလို့ရအောင်လို့ကျွန်တ
di margin ni ujono 0 so biro yang tu cawar eh, eror ujono ru, na bema ye ya barai dia ma bema ye dia boma bema ye ya barai ujono aror di style apa tu ni ma ye de, HTML lego ujono ru body lego body body ku 0 setting cawe margin 0 so ini pilai barai, pilai dah pilih dua tu di ดิโลบงซันเลยปอลาครับพี่เนาะอะคูดิจนเราก้าลาลีอะเราดีก้าลาลีตองนาเดเอดีก้าลีตองนาเดเปลี่ยนดีมาเราดีเมยอองลีตองนาเดดาลีตองนาเดนาวลาเมติงกันซามาดีอะคูเลชิเยเลซะวัสไซลีเวจนเราลาอองนาวแทบลูแทลุลุยามะเลยเนาะดีวัสไซกูเวจนเราแทบพี่แล้วจนเยเปะวามะออกกะจนเราแทยีแทชิไอเลยยีวามะ นอกลาเมติงกันซามาจนเราอะไรอยู่แท้ยีเมหลอๆได้ไม่สวยรู้ว่าดีคู่ยีปะทาได้เว็บไซต์ปုံสันไตล์นี้ไลค์ยีบายาวยีบาเยบิโลตะเกลุอเซมเปียราชิยเลยจนเราสิโกมังงาอะเพเพเอแช่ปอกกาอะเพเพแล่นพี่รอจนเราเมลุยาบาเดจนเปลี่ยนพี่รอเปลี่ยนแล่ผิดจาไปบาเมนอกพี่รอจนเราโกบะสุโกดีเว็บไซต์นี้ยีปิโลอเซมเปียเด จนอดีโปรแกรมดีไดยาเลยส่วนจนอดีเว็บไซต์กูยีท่าเลยเว็บไซต์ลีกูสแกนชั่วโลบีรอดีวิดีโอลีเอคอมเมนต์ลีมาเยบีจ้าวะแล้วคอมเมนต์ลีมาลาวีไอเว็บไซต์ปงลีกูแทบีดาบะบายบายไอปงลีกูจนอดีจริงอาเปียจนอเลยชิซะเยบูตัวกูจนอเตยเอาเว็บไซต์เนี่ยเอาเว็บไซต์คอมเมนต์ลีใจยีท่าเลยส่วนจนอมาสับบีรอเตมุคงอาเมียวจะสีบาร์เลยแล้วอารมณ์กูเจสุจะมาเลย